အလုံးမဲမင်္ဂလာပါရှင်ဆရာကြီးမောင်ထင်ရေးသားတော်ဗမာအောင်ဆန်းအပိုင်းလေးကိုဆက်လက်ဖတ်ပြပေးတော့မှာဖြစ်ပါတယ်ရှင်ဒီအပိုင်းလေးမှာဆိုရင်အပိုင်း3ကစာပိုက်ကလေးတစ်ပိုက်ကိုပြန်လည်ဖတ်ပြပေးလိုက်ပါမယ်ရှင်အဆက်ဆက်ကလေးဖြစ်သွားအောင်လို့ပါနော်တော်လန်ရည်တီတရွေ့ရွေ့နဲ့ချင်းကလာလိပြီတော်လန်ရည်ဤဘတ်တော်သားဖြစ်တော့ကျွန်တော်ဤဥပစင်းတီကျွန်တော်နေထိုင်ရာတဲဘုတ်တို့လာ၍တဲခိုလိတီဥပစင်းဤတပည့်တပန်းအင်အားမှတင်းငင်လာသည်မဟုတ်အောက်ပြေအောက်ရဖြစ်သောမဥပင်းညောင်နှုံးတစ်လျှောက်မှသည်အထက်အညာမြင့်ကြံအထီးသူဤရဲဘော်တို့ရှိကြသည်သူသည်ဂျပန်ကင်ပီတိုင်းတို့ဤခြေရာများအကြားတွင်အထက်နှင့်အောက်အရက်တို့ကိုစုံကြီးစံကြီးလန်းတလာနေသူဖြစ်သည်ကျွန်တော်ကသူ့အတွက်ဆိုရင်သည်သို့သောသူသည်ဂျပန်လိုထမင်းစားရည်တောက်ခတ်သွက်သွက်ပြောနိုင်မည်ဖြစ်ရာကျွန်တော်ထပ်စားလျင်များစွာတပန်းသားဖြစ်သည်ကျွန်တော်ကဂျပန်ခေတ်တစ်ခေတ်လုံး၌ဝါကာရီမာဆင်နားမလည်ဘူးဟူသောစကားလုံးတစ်လုံးကိုပင်အနိုင်နိုင်ကြက်မှတ်ထားရသူဖြစ်သည်ဥပစင်းထိုရောက်စကကျွန်တော်သည်ဥပစင်းကိုအကဲခတ်၍မရပါဂျပန်တို့နှင့်ထွေလာလုံးလာလုံးနေသည်ကိုပင်လျင်ကျွန်တော်ကမနှစ်မျိုးသို့တော်မနှစ်မျိုးကြောင့်ကိုလည်းပြောမပြဝင်သူကကျွန်တော်၏စိတ်ဓာတ်အရင်ခံကိုနားလည်သူဖြစ်၍ကျွန်တော်အပေါ်၌မူမပြတ်ဆက်ဆံသွားနိုင်စေကမူကျွန်တော်ကသူနှစ်လေးငါးနှစ်မြောက်ကွဲကွာနေခဲ့တော့ကြာသူ့ကိုပြုံးစားအကဲမခတ်တတ်ပါသို့သော32ပတ်လန်ဤဘုံခိုခြင်းနဲ့တွင်ညင်အခါလာတတာ၌နှစ်ဦးသားခိုကြရင်းစကရိတ်စကငွေတို့ပေါ်လာပါသည်သူရင်တွင်၌အလွန်ဆိုးရိမ်နေသောအချက်တစ်ခုရှိနေသည်ထိုအချက်မှာအခြားမဟုတ်ချေရဲဘော်တို့၌ဂျပန်စံကျင်ရေးစိတ်ဓာတ်ပြင်းပြလျက်ရှိနေပြီသို့သောလူကြီးပိုင်းကမိတို့သဘောထားကြသည်ဟုသောအချက်ပင်ဖြစ်သည်ဒီကိစ္စမှာအဖြေအားအလွန်ကြသောကိစ္စဖြစ်သည်ဗိုလ်ချုပ်၏သဘောထားကိုနားလည်၍အလိုက်တိကျလျင်ထိုကိစ္စကိုအဖြေပေးရန်လွယ်ပေလိမ့်မည်အထူးသဖြင့်ဥပစင်းကိုယ်တိုင်ကသဘောပေါက်လျင်ကျွန်တော်အဖို့အဖြေရန်ဝင်မလီထို့ကြောင့်ကျွန်တော်ကဥပစင်း၏သဘောကို၌ကြည့်ရပြန်သည်ပထမတော့ဥပစင်းသည်ကျွန်တော်အားမယုံသင်္ကရှိပြီးစကားများကိုထိန်ချန်ထားလိမ့်မည်ဟုကျွန်တော်တွက်ဆသည်သို့သောတညတနိုင်ဥပစင်သည်သူရဲဘော်များအစီအစဉ်ကိုဖွင့်ချလေသည်ဥပစင်မှာကျွန်တော်ထင်သည်ထက်ပို၍လက်မြောက်နေသောကြောင့်ကျွန်တော်များစွာထိတ်လန့်သွားပြီသည်ထိတ်လန့်မည်ဆိုလျင်ထိတ်လန့်လောက်သည်အဘဲကြောင့်ဟူမူအချိန်မကျမီမိထားလျင်အကြံစီများပြဖို့သာရှိလိမ့်မည်မဟုတ်လောကိုရောတပည့်တော်တစ်ခုပြောခြင်းနဲ့ကိုရောရဲဘော်တွေကိုဖုံဖုံဖိဖိလှုပ်ထားလို့မရဘူးလားအချိန်ကိုရောစောင့်နေကြတာပဲဒါပေမဲ့ဂျပန်ကိုစိတ်နာလာတဲ့စိတ်ကဖုံးမြဖိမြဖြစ်ကုန်ပြီဒီတော့ရဲဘော်တွေကအချက်ပေးတာကိုတောင်စောင့်ကြမှာစောင့်မယ်ကျုပ်ဆိုးရင်တစ်ချက်ပဲရှိတယ်တကယ်လို့အချိန်မကျခင်တစုံတစ်ခုဖြစ်ရင်ကျုပ်တို့အစိုးရဘက်ကခေါင်းဆောင်များကဘယ်လိုသဘောထားမလဲဒါကိုသိကျင်နေရှင်းရှင်းမဲတကကြီးတခင်တို့ဘယ်လိုသဘောထားမလဲဟာကိုရောဟာကမမေးအပ်တာမင်းနေတယ်ကိုရောမြဝကျမော်ဒေသမှာနေပြီးတော့တခင်နှုတ်နဲ့ဂျပန်တွင်နဲ့ဟာခဏခဏစကားများရတယ်ဆိုတာမကြဘူးလားရိတ်တော့ရိတ်မိပါတယ်ဒါပေမဲ့တေချာအောင်လူတကာကြီးကိုမေးရတာပဲဘာဖြစ်လို့လဲဆိုတော့အချိန်မကျခင်အုံကြလာလို့ချင်းဘယ်နည်းနဲ့မဆိုဗမာဆိုရဟာတစားကန်ဖြစ်ရလိမ့်မယ်ဂျပန်ဟာရဲဘော်တွေကိုနှိမ်နှင်းမှုအတွက်ဗမာဆိုရအာဏာပိုင်တွေကိုအသုံးချလိမ့်မယ်အဲ့ဒီလိုအသုံးချလို့အချိန်နဲ့ရှုပ်ထွေးလာရင်ဂျပန်ကိုချိန်နဲ့မြှောက်ဦးဟာတိုင်းရင်းသားချင်းပြန်ထိလိမ့်မယ်ဒီတော့ကြောက်ရဲပေါ်များအတွက်ဆိုရင်တေချာပေါက်ဖြစ်စေခြင်း ਨੇ ဒါကြောင့်မေးရတာပဲညာကလေးကခတ်တာတာအိုအောကခဏခဏဆွဲပါသည်အမှန်မှာရင်းတို့အိုအောဆွဲရသွားလျင်ကျွန်တော်တို့နှစ်ယောက်ထဲလွတ်လွတ်ကျွတ်ကျွတ်ပွမွင့်လင်းလင်းတိုင်မြင်နိုင်ခြင်းဖြစ်သည်စင်စစ်ကျွန်တော်တို့ဤဘုံခိုခြင်းမှာဂျပန်ကင်ပီတိုင်းဤတိုင်းနဲ့အလွန်ဆုံးဂိုင်းနေရမြသာကွာပြီးလိမ့်မည်ကိုတော့တပည့်တော်တို့လူငယ်ပိုင်းကခေါင်းဆောင်တွေအားလုံးဟာအရေးကြုံရင်ဗဇက်ကိုလုံအောင်ပိတ်ပြီးအလုပ်လုပ်ကြမှာပဲကုလုပ်ငန်းကိုပြပြရေးလှုပ်သွားဖို့လဲလို့တယ်ကျွန်တော်ကရင်းငယ်တို့စကရိတ်ပြလိုက်ပါသည်တခင်နှုနှင့်ဆက်လင်း၍မူကားကျွန်တော်အမြင်၌တခင်နှုဤဂုတ်ပေါ်ဂျပန်သားဝယ်နေသည်ကိုသာမြင်ကြောင်းပြောပြလိုက်ပါသည်အမှန်မှဥပစင်သည်ဗိုလ်ချုပ်အာကိုနှင့်ဆောင်ရွက်ရမည့်လုပ်ငန်းတွင်တခင်နှုကိုလည်းအာကိုအားထားပြုခြင်းသည်သို့သောတခင်နှုဤလုပ်ငန်းမှာသူကသူတစားကန်အဖြစ်ဖြစ်ဂျပန်လက်တို့အကရဲဘော်တို့ကိုလွတ်အောင်တနည်းတလန်းကြံစီရမည်လုပ်ငန်းဖြစ်သည်သူအဖြစ်မှာဤမြဆိုးရနေခြင်းဝယ်ဥပစင်းတို့ကကိုတူးကိုချွန်ဆွန့်လောက်ကြရဖို့သာရှိသည်
ဥပဇင်သည်အတော်သဘောပေါက်သွားပြီးလျင်အားတက်သောအမှုရာကိုပြသည်ထို့နောက်ကောင်းဆောင်ကြီးတဦးကသူတို့လုပ်နေသောလုပ်ငန်းကိုမြည်သို့သဘောထားမိကိုကျွန်တော်အားမေးပြန်သည်ဒီကောင်းဆောင်ကြီးဟာဘူကျုံနဲ့သဘောထားဘလောက်ပဲကွယ်ကွယ်ဘူကျုံလုံးသမားကိုမသိကြအောင်ဆောင်ရမှာပဲဒါဆိုရင်ကျေနပ်ပြီဥပဇင်အမှန်ပင်ကျေနပ်သွားခြင်းပြီသို့တော့အခြေအနေကတင်းမာလာလိမ့်ပြီတပေါင်းလားနေကအလွန်ပူသည်အခြေအနေလည်းပူလာပြီဥပဇင်ကရန်ကုန်မှခေတ္တပြောက်ကွယ်သွားပြန်သည်သူပြောက်ကွယ်နေစဉ်အတော်အတွင်းအရေးတကြီးကိစ္စကြီးသာပေါ်သည်ကျွန်တော်၌ကတိုင်းမင်မော်တိုင်းမင်ဘက်ကင်းမဲ့နေခြင်း၌အလွန်မင်းတော့ကရောက်ရလေတော့သည်သို့တော်ဗိုလ်ချုပ်ဤစီယုံမှုလုပ်ငန်းမြင်းမြတာသားသည်ကိုဥပဇင်ပြောပုံဆိုပုံတို့ဖြင့်တည်တားနိုင်မိပြီထို့ကြောင့်တောကများအကြမ်းထဲမှမျောလင်းချက်သည်ကျွန်တော်အားစိတ်မငယ်စေရန်ဖန်တီးလျက်ရှိကြသည်တနေ့တော်ဗိုလ်ချုပ်သည်ရွှေဘုံဖျား၏အနောက်ဘက်တွင်သူ၏ရဲဘော်တမတော်သားတို့အားစီဝေးစေ၍ရန်သူကိုထွက်တိုက်လို့ဟုအမိန့်ပေးလေတော့သည်ကျွန်တော်သည်ထိုတမတော်ဗိုလ်ချုပ်သဘင်ကိုတက်၍ကြည့်ကြမှသည်သို့တော်ထိုနေ့ကသခင်တို့၏မှာကြချက်အရာအလုပ်ကိစ္စတရက်ကိုဆောင်ကျင်းနေရ၍မရောက်ခဲ့ပါဗိုလ်ချုပ်တို့ဗိုလ်ရှုသဘင်ကိုကျင်းပနေခြင်းဝင်ကျွန်တော်ဒီဝါရဖြန့်ချီရေးဝန်ကြီးဌာနနဲ့ပြည်ရေးရေးဌာနနှစ်ခုကြားဝယ်ပိုင်းစကဲတစ်စင်းဖြင့်ကူညီတန်းကြီးလောက်ကပြားများနေခဲ့ပါသည်။ဘာကိစ္စဟူ၍ကောင်းစွာမမှတ်မီကျွန်တော်ဒီဘောင်ဒရီလမ်းမှဗဟန်းသို့ပိုင်းစကဲစီး၍လာခဲ့ပါသည်။ကံတော်မေယုံရှိတွင်တခဲနှံ့မြသောလူလူကြီးသည်ဗမာတမတော်သားတို့ကိုဝဲရညလျက်ကျိုးစွာကောင်းချီဩဘာပေးနေကြပါသည်ခဲလိုက်ပေါ်သမျှပန်းတို့နှင့်တပြေကတ်တို့သည်တမတော်သားများ၏ခြေတက်ရာခရီးတွင်အောင်မစေဟုသောတိန်နမိတ်ကိုဆောင်းကားပြန်ကျဲလျက်နေပြီသည်ကျွန်တော်သည်တမတော်၏တစိတ်တစီသားကိုသာမြင်လိုက်ရတော့လေလူလူတည်းအလုံး၏ဆန္ဒမှအဘဲသို့ရှိနေသည်ကိုကောင်းစွာအကဲခံမိပါသည်ထိုစဉ်ကရဲဘော်သည်လူလူ၏အသေးစွဲဖြစ်သည်ပြူတိုင်းကြိုက်ပါတဲ့နှင်းစီကိုင်းဖြစ်သည်ကျွန်တော်ဗဟန်းမတဖန်ပြန်လှည့်၍လောင်ဝစ်လန်နံပါတ်2တခင်နုအိမ်သို့သွားပြန်ပါသည်ကျွန်တော်စိတ်ထဲတွင်ဘိုးချုပ်ဤဘိုးချုပ်သဘင်သို့တခင်နုလည်းတက်ရောက်နေလိမ့်မည်ဟုထင်မိသည်သို့သောတခင်နုသည်ထိုနေ့ကအိမ်တွင်နေပါသည်ဘယ်နဲ့လဲဟိတက်မတော်ချစ်တတာမင်းသွားကြည့်သေးသလားဟုခီးရောက်မဆိုင်တခင်နုကကျွန်တော်အားမေးပါသည်ကျွန်တော်ကထိုနေရာသို့တက်ရောက်လို့တော့လေတခင်တို့မှာကြသောကိစ္စကြောင့်မရောက်နိုင်ကြ။ဗဟန်းလူလူကဩဘာပေးပုံဝိဒေတာထူးကြကြောင်းစသဖြင့်ပြောပြပါသည်။တခင်တို့ကကျွန်တော်ပြောပြသည်ကိုနားထောင်ရင်းစိတ်တွင်ထိခိုက်သွားပုံရပါသည်။ငါတို့ကွယ်ဒီလောက်စိတ်အားတက်ကြွနေတာတွေရဲဘော်တွေစစ်မြေပြင်ခြိတတ်တာတွေမြင်ရရင်စိတ်မထိခိုက်ဘဲနေမှာမဟုတ်ဘူး။ဒါကြောင့်ငါတို့တမင်းကိုမသွားဘူးကွယ်။တခင်တို့ကဒီလိုပြောလိုက်သောအခါကျွန်တော်စိတ်ထဲထူးဆန်းတယ်လို့ထင်မိပါသည်သို့သောနောက်တစ်နေ့၌တက်မတော်နဲ့တကွာဘိုးကျောင်းအောင်ဆန်းမှာပျောက်ချင်းမလားပျောက်သွားကြောင်းသိရသောအခါတခင်နုသည်ကျွန်တော်ရှိတွင်အင်ဒရီဆဲခဲ့သည်ကိုကောင်းစွာသဘောပေါက်မိပါတော့သည်ညမကြမီဥပစင်ပေါလာပြန်သည်သူသည်တခင်နုဤဇာတာကိုတွက်ချက်ကြည့်လို့သည်ဟုကျွန်တော်အားပူဇော်ပါသည်ကျွန်တော်၌တခင်နုဤဇာတာမရှိပါသို့သောဝါရဖြန့်ချီရေးဌာနတွင်အတွင်းဝင်လုပ်နေသောဦးထွန်းစိန်၏လက်တွင်တခင်နုဤရချုပ်ရှိသည်ကိုကျွန်တော်မှတ်မိ၍ဦးထွန်းစိန်ထံမှတောင်းယူ၍ပေးလိုက်ပါသည်။တခင်နုခြေထောက်မှာဒဏ်ရာနာတရားရဖို့ကိမ့်မြင်နေ။ဒါကလွဲပြီးဒီပြင်ပါအနေအမှမရှိဘူး။ဒီအနေကလေးကိုတူကြုံပြီးရင်မကြပါဘူး။ယခုထက်တက်သွားဖို့ပဲရှိတယ်။ကျွန်တော်ဒီဘေးတင်ကိုစိတ်ဝင်စားတတ်သူမဟုတ်ပါ။ကျွန်တော်မျက်စိထဲတွင်ဂျပန်ကတခင်နုကိုတနက်နေ့ချိန်၍ဂျပန်မျိုးကိုခေါ်သွားလိမ့်မည်ကိုသာမြင်နေပါသည်သို့သောဥပစင်းကတခင်တို့သည်မြန်မာနိုင်ငံ၏ပြင်ပသို့ရောက်ရမည်ကိမရှိဟုအတက်ဟောပါသည်ဘိုးချုပ်အတွက်လည်းအနေမမြင်ဘူးတခင်တို့အတွက်လည်းအနေမမြင်ဘူးဒါပေမဲ့ထန်းတပင်ကထကြွကြတယ်ဆိုရင်ကျုပ်လည်းညောင်နှုံးကိုပြန်အောင်မှာပဲဟုဆိုကာညောင်နှုံးဘက်သို့ပြန်ကြွသွားပါသည်ထိုစဉ်ကရန်ကုန်အနီးအနား၌ဆိုလျင်ထန်းတပင်ကတော်လန်ကြီးကိုစား၍လှုပ်ခဲ့သည်။ဤအတော်တွင်ရန်ကုန်တမြို့လုံးမှဂျပန်စစ်သားတို့၏လက်တွဲ၌ရှိသည်။ဤအတော်တွင်ကျွန်တော်တို့မြို့မှရဲဘော်စစ်ပြင်းများသည်ကျွန်တော်အိမ်သို့လာကြပါသည်။ကျွန်တော်က၎င်းတို့အားထမင်းစားခြင်းအိမ်တွင်စားစေ၍
အိတ်ချိန်ဗဟန်းရှိကျွန်တော်အမေဇရက်တွင်အိတ်စေပါသည်ကျွန်တော်တဲအိမ်ကိုဂျပန်ကင်မီတိုင်တို့လာရောက်ရှာသည့်နေ့မှစ၍ကရဲဘော်တို့ကိုဇရက်၌သာစားစီရန်စီစဉ်ခဲ့ရပါသည်သို့သောတခင်ဝတ်တင်နှင့်ကျွန်တော်တို့နှစ်ဦးသားသာလျှင်ဂျပန်၏အရေးခြေကိုကြည့်ရင်ကျွန်တော်ဤတဲ၌ပင်မူမပြတ်နေနိုင်ခဲ့ကြပါ၏တို့နှစ်ပင်ဂျပန်ဒေါ်လာရေးလဲ 4-5 လအတွင်းပြီးဆုံးသွားခဲ့ပြီကျွန်တော်သည်အာဇာနီမိခင်ပြဇက်ကိုရေးခဲ့စဉ်ကတစ်ချက်တစ်ချက်တွင်ကျွန်တော်ဤမိခင်မျက်နှာကိုပြေးပြေးမြင်မိခဲ့သည်မြင်တိုင်းမြင်တိုင်းစိတ်လေးမိသည်ယခုမူကားအထူးစိတ်လေးဖို့မရှိတော့ပြီကျွန်တော်မိခင်မှာအညတရမထင်ရှားသောအာဇာနီမိခင်ဖြစ်နေခြင်းပြီးတကားအဘဲကြောင့်ဆိုသောသူသည်တတရားမောင်အရင်တရားမောင်ဝင်းခွဲတယောက်တို့ကိုဝကြုံအောင်ဆန်းခေါင်းဆောင်သောတော်လန်ရေးဤရစ်ပလင်း၌ပူဇော်ခဲ့ပြီးမဟုတ်လောတညာ၌တကောင်းရန်အချိန်ဝဲရန်ကုန်မြို့တစ်မြို့လုံးတောတော်ညံမြအုပ်အော်မှုတ်လေးသည်ဂျပန်လက်နက်ချ၍ဒုတိယစစ်ကြီးပြီးလေပြီအများတကာတို့ဝမ်းသာအားရရှိကြလေပြီသို့သောကျွန်တော်ကဝမ်းမသာနိုင်ကျွန်တော်ဤဇနီးသည်အုပ်အော်သံနှင့်အတူပြင်းပြစွာငိုကြွေးလေသည်ကျွန်တော်ကမငိုကျွန်တော်မျက်စိထဲတွင်မျက်ရည်တို့သည်ခန့်ချောက်ခဲ့ပြီကျွန်တော်မျက်စိထဲတွင်ကတိုက်ပွဲအတီးတီးတို့သည်သာလျင်ထင်မြင်၍လာလေသည်ဘိုးချုပ်အဘယ်မှနီးကျွန်တော်ဤသို့တန်တာမိ၏ရန်ကုန်မြို့၌ကြံ့ရသောတော်လှန်ရေးသမားများကလည်းရင်းသို့တန်တာကြသည်မျှော်လင့်ကြသည်မေးမြန်းကြသည်တနည်းသောဘိုးချုပ်သည်32လမ်းရွှေတောင်ကြားလမ်းသို့ရောက်လာခဲ့လေသည်ကျွန်တော်ကထိုနေရာသို့နေစဉ်ရောက်နေကြဖြစ်သည်ဘိုးချုပ်မရောက်မီကပင်လျင်ဒီလိုဥပချိုဂျာနေချိုဦးချမောင်ဘိုးချုပ်နေဝင်ဦးကျော်ငိမ်ဘိုးအောင်ကြီးစသည်တို့သည်32ရွှေတောင်ကြားလမ်းကိုဌာနချုပ်အဖြစ်နှင့်ဖွင့်လှစ်လျက်ထားရှိကြပြီသို့သောဘိုးချုပ်မလာသေးမီအနာဂတ်လုပ်ငန်းစဉ်အတွက်ဘာမျှထုတ်ဖော်ကြေညာခြင်းမပြုနိုင်ကြသေးခြင်းဘိုးချုပ်ရောက်လာသောအခါထိုဌာနချုပ်မှအသက်ဝင်လာလေသည်ကျွန်တော်ဒီဘိုးချုပ်ရောက်နေပြီကိုမသိပါ။ညောင်မြကြီးအခြေအနေကိုဒီလိုဥပချုပ်ထံအစီရင်ခံနေကြဖြစ်သည့်အတိုင်းလာခဲ့ပါသည်။ဦးစွာပထမဘိုးအောင်ကြီးနှင့်တွေ့၍ဖြာပုံနှင့်တော်လှန်ရေးအလုပ်တို့ကိုဘိုးအောင်ကြီးထံမှတဆင့်စကားကြားခဲ့ရလျာ။များစွာမှနှစ်ထောင်အားရဖြစ်မိပါသည်။ထို့နောက်ဘိုးအောင်ကြီးကပင်လျင်ဘိုးချုပ်ရောက်ပြီဟုကျွန်တော်အားပြောသဖြင့်ဘိုးချုပ်ရှိရာအခန်းတကားကိုဖွင့်ကြည့်လိုက်မိသည်။ဘိုးချုပ်သည်ဖြူဖက်ဖြူရော်နှင့်ပင်မသည့်လက္ခဏာကိုပြနေပါသည်ကျွန်တော်ကိုမြင်သောအခါပြုံး၍နှုတ်ဆက်ပါသည်ဘိုးချုပ်နေမကောင်းမှုထင်နေကျွန်တော်ကမေးလိုက်ပါသည်မှတ်ဖျားမိလားတဗျာအတော်အခမ်းရဆိုးတယ်ခုတော့ကိစ္စမရှိပါဘူးခမရရောဘန်းနဲ့လဲကျွန်တော်ဒီတော်လှန်ရေးအတွင်းဖြစ်ပုံပြက်ပုံတို့ကိုအတူချုံရေးပြောပြလိုက်ပါသည်ညောင်မြမျိုးမရဲဘော်တို့ဖြစ်ပုံကိုလည်းပြောပြပါသည်ဘိုးချုပ်သည်အတန်ကြာတွေ့ဝင်နေ၍"အေးဗျာဒီလိုအချိန်မျိုးမှာဒီလိုဖြစ်တတ်တာပဲဗျာ"ကျွန်တော်အားတရားချလိုက်သည်ဒါပေမဲ့ကျုပ်ဝမ်းမနေပါဘူးဗျဟုကျွန်တော်ကပြောရင်နောက်ဖက်သို့လှည့်အကြည့်တွင်ဒီတော့ဥပါချိုးဦးချက်မောင်စာတီတို့ကိုတွေ့ရ၍အလိုက်သည့်စွာအားလုံးတို့ကိုနှုတ်ဆက်ခဲ့ပြီးလျင်ရဲဘော်တို့အတွက်ဝမ်းပဲဥရေလုံးပြုတ်ကလဟင်းချက်နေသောခင်မျိုးချစ်ရှိရာစပိုးဆောင်တို့ထွက်လာခဲ့လိသည်ထို့နောက်ကျွန်တော်သည်ရန်ကုန်မြို့တွင်ရှိသောမိဟောင်းဆွေဟောင်းများ၏အိမ်တို့ကိုလိုက်လံရှာဖွေ၍လဲပတ်၍နေခဲ့ပါသည်တနည်းတော့ကျွန်တော်၏မိဘများဦးလေးများနှင့်မိတ်ဆွေဖြစ်သူပါလိန်အိမ်ရှိပွဲသားကြီးဦးယူကျုံနှင့်ဒုံးတင်တို့ထံသို့ရောက်သွားပါသည်ထိုအိမ်တွင်မမျှော်လင့်ပဲလျက်ဆရာဒီတို့ဦးဝါချိုနှင့်တွား၍တွေ့ပါသည်ဆရာဦးဝါချိုကတော်လန်ဤခင်မဆာ၍ဦးယူကျုံသည်အင်ဘော်ဒမအောက်တော့မဆင်းမဲဂျပန်တို့နှင့်ဝေးစွာရှောင်ရင်တော်လန်ရေးအတွက်တိတ်တိတ်ပုံကူညီခဲ့ပုံတို့ကိုပြောပြပါသည်ဟေးဒီအရာအချားရင်မဟုတ်ဘူးကွယ်ဘိုးချုပ်ရဲ့စားရင်တောက်ရင်မဲအခုလဲဘိုးချုပ်ဒီမှာညစာစားလိုက်မဲဘိုးချုပ်နလန်ထကိုပြုစုနေတာဒေါအောင်တင်မဲကွယ်ဟုပြောပြလေတော့သည်ကျွန်တော်ဒီဥယူကျုံနဲ့ဒေါအောင်တင်တို့ကိုတော်လန်ရေးနဲ့ဆက်ဆက်၍မကြည့်မိပါယခုမှပင်အကြောင်းစုံတို့ကိုသိရ၍၎င်းတို့အားပုံမူကြည်ညိုမိပါတော့သည်ကျွန်တော်သည်ယခုကဲ့သို့မှတ်မိသမျှအကြောင်းအရာတို့ကိုပြောပြနေသည်မှာအခြားကြောင့်မဟုတ်ပါဘိုးချုပ်၌အယုတ်အလတ်အမြတ်မရွေးလူတို့၏အစိတ်အပိုင်းမှန်သမျှကို
ဆူရွေးစီးတဲ့တော့တတိချီချောင်းထင်ရှားစေလို့ရဖြစ်ပါသည်။ဥယျာဉ်ကျောင်းနဲ့တောင်းတင်ခဲ့သောပုဂ္ဂိုလ်တို့မှာတော်လိုင်းရေးမှအကျိုးအမြတ်တို့ကိုခန်းစားရန်ရည်တမ်းသူများမဟုတ်ကြခြင်း။ဘုကျောင်းနဲ့၎င်း၏လမ်းကြောင်းကိုကြီးညိုသူများသာဖြစ်သည်။၎င်းတို့သည်ယခုတိုင်မိမိအိမ်တွင်ဝယ်ရိုးရိုးကုန်းကုန်းနှင့်ကုလုံငန်းကိုသာကိုလောက်ကန်လျက်ရှိကြပေသည်။ယခုအခါ၎င်းတို့ကိုဘုကျော် တော်လိုင်းရင်းနဲ့ဆက်ဆက်၍မိသူများကြည်ကြလိမ့်မည်မဟုတ်ဆင်းဆက်ကဘိုးချုပ်ကိုပြုစုကြွေးမွေးခဲ့သောတော်အုံးတင်သည်တင်္ခါရသဘောအတိုင်းရွေးလျောခဲ့လိမ့်မည်ထိုနေ့ကမူကားညနေဆောင်လောက်တွင်ဘိုးချုပ်သည်တော်အုံးတင်ထံသို့ရောက်လာခဲ့သည်ဘိုးချုပ်မှာယခုအခါအတော်ပင်အာအိမ်ပြည်တင်၍ဖျက်ဖျက်လက်လက်ရှိနေပြီထို့နောက်ဘိုးချုပ်သည်လွတ်လပ်ရေးကြိုးပမ်းမှုဤနောက်ဆုံးကဏ္ဍကိုအာသွင်၍လ
မျိုးချစ်တယ်မရောတောင်းတန်းသားတို့ညီညွတ်ရင်ပင်လုံစားကြောတနှစ်အတွင်းလွတ်လပ်ရေးရစီမယ်စသောအတန်တို့သည်1946-49ခုနှစ်တွင်ဇက်တိုက်ထွက်လာခဲ့လေသည်တောင်းတန်းသားတို့မပါသောလွတ်လပ်ရေးသည်ခြေလက်အင်္ဂါမပြည့်စုံသောကိုယ်ခန္ဓာသာဖြစ်ချိန်မီဤအချက်ကိုဗိုလ်ချုပ်သဘောပေါက်သည်ဗိုလ်ချုပ်သဘောပေါက်သည့်ထက်ပိုမိုထူးခြားစွာနေဂျယ်တို့ကသဘောပေါက်ကြပေလိမ့်မည်ထို့ကြောင့်နေဂျယ်တို့ကအိန္ဒိယနှင့်ပါကစ္စတန်ခွဲသလိုမြန်မာနှင့်တောင်တန်းသားတို့ကိုခွဲထုတ်လိုသည်လေးပါအစိုးရ၏သဘောထားမှာဤမြလောက်ရိုင်းမိလိမ့်မည်မဟုတ်ဟုယုံကြည်ပါ၏သို့သောမြန်မာမျိုးပေါ်တွင်ခြေတော်တင်နေကြသောဗြိတိရှားဘျူရိုကရက်တို့ကနေဂျယ်စိတ်မကုံသေးချေမြန်မာတို့ကိုလက်စားချေလိုသည့်သဘောထားများရှိနေသည်ကိုကျွန်တော်တို့တမျိုးသားလုံးအကဲခံမိကြသည်မြန်မာနှင့်တောင်တန်းသားတို့ညီညွတ်မှုအုံမြစ်ကိုဥသောပထမချနိုင်သူမှာဗိုလ်ချုပ်သာလျင်ဖြစ်သည်ဂျပန်ခေတ်တွင်ကရင်မြန်မာအဓိကရုံးဖြစ်နေသည့်ကြားထဲမှာကရင်ရောမြန်မာဘာယုံကြည်အားထားခြင်းခံရအောင်ရှေ့ဆောင်လမ်းပြလို့သူမှာဗိုလ်ချုပ်ပင်ဖြစ်သည်ဤအောင်မြင်မှုတစ်ခုတည်းနှစ်ပင်ဗိုလ်ချုပ်၏အမည်ကိုအနာဂတ်ရာဇဝင်တွင်ရွှေစလုံးဖြင့်စတင်ထိုင်လာသည်ဗိုလ်ချုပ်သည်တောင်တန်းပြည်ထနာဖြည့်ချင်းရေး၌သူ၏အစွမ်းကိုသူယုံကြည်သည်သို့သောအဖြစ်အစီအင်အားလည်းမသေးလာသည်ကိုကျွန်တော်တို့ဝန်ခံကြရမည်ဖြစ်သည်ထိုစဉ်ကရန်ကုန်ရေဒီယိုဟုခေါ်သောအတန်းလွင်ဌာနသည်ရှမ်းပြည်ဒေသဆိုင်ရာခေါင်းဆောင်များနေထိုင်ခဲ့ကြသည်ရွှေတောင်ကြားရပ်ကွက်၌တည်ရှိသည်ကျွန်တော်ကအတန်းလွင်ဌာနတွင်အလုပ်လုပ်နေစဉ်ဖြစ်၍ရှမ်းပြည်ဒေသခေါင်းဆောင်များ၏သဘောထားတို့ကိုလေ့လာခွင့်ရခဲ့ပြီသည်ရှမ်းပြည်ရှိပြည်သူထင်မြင်ချက်ကိုပုံသွင်းပေးနိုင်သူတို့မှာထိုစဉ်ကညောင်ချွေစောပါကြီးစောရွှေတိုင်းနှင့်မိုင်းဖုံစောပါကြီးတို့ဖြစ်သည်ညောင်ရွှေစောပါကြီးမှာအနုပညာသမားဖြစ်ရကဆရာဥပချုံနှင့်များစွာချစ်ကြွဝင်လေသည်ဘူကျုံနှင့်တခင်နှုတို့ကိုလည်းကြည်ညိုလေးစားသည်မိုင်းဖုံစောပါကညောင်ရွှေစောပါကြီးနှင့်တသက်ပေါ်ရဲပင်ဖြစ်သည်မြမနိုင်ငံရေးရာမှာပုဂ္ဂိုလ်ဆွဲနိုင်ငံရေးသားဖြစ်သည်ယနေ့တိုင်းမူကိုဆွဲ၍လုံသောနိုင်ငံရေးမဟုတ်သည်ထို့ကြောင့်ပုဂ္ဂိုလ်ခင်မတရားမင်သည်ဟူသောမြမဆူရအတိုင်းပုဂ္ဂိုလ်အချင်းချင်းတို့ခင်မင်မှုသည်အရေးကြီးပြီသည်ယခုအချိန်တွင်ခေါင်းဆောင်အချင်းချင်းတို့ချစ်ကြည်စွာရှိကြသည်မှာအာရစရာကောင်းလာပါ၏သို့သောအောင်ဆန်းအတလီစာချုပ်ဆုပ်ဆိုပြီးသည့်အထိတောင်နှန်းဒေသပြည်နာကိုစိတ်ချရနိုင်သည်ဟုမယူဆနိုင်ကြကျွန်တော်စိတ်တထင်ထင်ရှိမိသည်ထို့ကြောင့်မိုင်းမွန်စောပါနှင့်နှစ်ဦးချင်းဆုံမိသည့်အခါအခြေအနေကိုမေးမြန်းစုံစမ်းကြည့်မိသည်ချမ်းပြေအတွက်တော့ဗမာဘက်ကစိုးရင်ပူပန်စရာရှိမှန်မထင်ပါဘူး။ဟူချမ်းပြေကိုယ်စလဲတို့အားအခန့်တော်လက်ဖက်ဤပွဲတပွဲအပြီးတွင်မိုင်းပုံစောပွားကကျွန်တော်အားပြောပြပါသည်။ကျွန်တော်သည်လက်ရှိအခြေအနေတို့ကိုရင်းခဲ့သို့မမှိတ်မတုံလေးလာသုံးသပ်နေစဉ်တနေ့တနိုင်ဘရင်ငန်၏အတိုင်းမင်းငန်းအဖွဲဒုတိယတပါပတိဦးအောင်ဆန်းသည်အတန်လွင့်ယုံတို့လာ၍အတန်လွင့်မီဟူသောအကြောင်းကြားချက်ကိုရရှိလေသည်။ရန်ကုန်ရေဒီယိုမှာမကြားတစ်ချက်ကြားတစ်ချက်အတန်လွှင့်ယုံဖြစ်သည်ထို့ကြောင့်ညွန်ကြားရေးဝင်ဦးခင်စောနှင့်ကျွန်တော်သည်များစွာစိတ်ပူပန်မိသည်ဗိုလ်ချုပ်သည်လူထုအစည်းအဝေးတို့၌စကားပြောကျင်သာရနေသူဖြစ်သည်လဟပြင်းတွင်စကားပြောလေ့ရှိသူမှာအော်ပြောတတ်သောအလေးရှိသည်မိုက်ခရိုဖုန်းတွင်ပါဇက်တူ၍အော်ပြောလျင်အတန်မကောင်းဖြစ်တတ်သည်ကျွန်တော်သည်ထိုနေ့ညနေတွင်ဗိုလ်ချုပ်ကိုဆောင်၍မျှော်နေပါသည်ဗိုလ်ချုပ်သည်ဒေါခင်ကြီးနှင့်အတူလာပါသည်ဗိုလ်ချုပ်သည်ကျွန်တော်အတန်လွှင့်ဌာနရောက်နေပြီကိုမသိပါ
Tojong jano go drilling a te hand duwadi. Kamia di yang ni la. Janoga hoke whom of your nine gay. Bojo di dokinji go nyon jaye way a can night tag a yi. A bora do song song net da duwadi. Janodi do net a do the chala yi a tan ngando wimadi. Ukinzole a do bala bili ye. I grew pongo a lot on ya nai shizi yam jinse madi. Janoga bojo azagabio di a car. เนี่ยเอาชิ้นเปียวตะหลูเปียวอ่ะหูมาบาดิปู่เจ้าตีสกาตะลงนะลงโหซาวิเปียวเซงอ่ะเล่มันเนี่ยเนี่ยเอาชิ้นสกาเปียวตะหลูเปียวบาอีตู้ตอตะพี่ๆเนี่ยอะตันเจลางลาไปเลยรู้ๆอะซีอะเวด้วยสกาเปียวตะเกดตู้ตอโกมูยาน่อมูยาโรเพอออบาลีรอดิละตีโกซุไลละโกเหมี่ยวไลเนทั่วคาอะตันล้วนสักคันมาอะตันเนี่ยเปียดอมีตาอีไอ้เหมี่ยวมาญาบัดตู้ปี้ๆย้ายเนี่ย อตันนี่ตูรมาเมลงปิวจายะลีติปู่เจ้าเชชิไมโครโฟนมาอเตพิเนยล้วยละกางโกมีตูหมะเปียงชวยเมียนายดอจางละกาปู่เจ้าโกตริเปยล้วยยานายนอมีมะหุดอจางละกาปู่ไอลาดอหล่องกันเนด้วยจนเราตีละป้ายล้วยตาจีเกยาบารอติเอาตะเนด้วยปู่เจ้าอตันล้วนติโกผะโลผะซีลุดออาภิอตันล้วนสักกริยารูโกตะมิ้วตะมีลุถาติอะยางๆเปียวจาซูจาดอสกาตะเมียโกจาเกยาลีติ ສາວກະລີ້ໂກດີມາເວຄິດາຍະນາກວນປິວ່າຊິນາຊິນອະພິເຄຈາໂຕອະລົງໂກອະທຸເປັນເຈຊູຕິນຊິບາແລ້ວຊິນຈັມມາອະພິເຄຈາບາຊິ